တကယ်လို့တတိယကမ္ဘာစစ်သားဖြစ်ခဲ့ရင်လန်ဒန်ဟာပထမဆုံးဘုံကျဲခံရမယ်လို့ရုရှားဝါရဖြန့်နိုင်ငံရေးသမားတွေကပြောပါတယ်။ရုရှားရဲ့နောက်နိုင်ငံတွေနဲ့ဆန့်ကျင်တဲ့နောက်ဆုံးတိုက်ခိုက်မှုမှာကမ္ဘာစစ်ဖြစ်လာရင်လန်ဒန်ဟာပထမဆုံးဘုံကျဲခံရမှာဖြစ်တယ်လို့ကိုယ်ငယ်ရဲ့ဝါရဖြန့်နိုင်ငံရေးသမားတွေကသတိပေးထားပါတယ်။ဗလာဒီမာပူတင်ရဲ့ရင်းနှီးတဲ့မဟာမိတ်ဒူးမားပြည်နဲ့နိုင်ငံရေးသမားအန်ဒရီကိုရာရော့ဖ်ကအစိုးရပိုင်းရုစီယာဝန်ချုပ်တန်လိုင်းကနေတဆင်ပြတင်းကိုချင်းချောက်စကားဆိုခဲ့တယ်လို့ပြတင်းဒေသဒေးလီမေးကဖော်ပြပါတယ်။နေတိုးတဖွဲ့ဝင်လီတူရေးနီးယားနိုင်ငံကလည်းရုရှားပေါ်ကုန်စည်တွေကိုပိတ်ဆို့ထားပြီးအရေးယူတန်ခတ်တာကလည်းယူကရိန်းစစ်ပွဲဟာအသစ်တစ်ပံပြန်လည်မြင့်တက်လာမှာကိုစိုးရိမ်နေတာကြောင့်ကဘာပြတ်မဲ့သတိပေးချက်တွေထွက်ပေါ်လာတာဖြစ်ပါတယ်။ကိုရာရိုးရဲ့ပြောကြားချက်ထဲမှာနေတိုးနိုင်ငံတွေကိုရုရှားရဲ့ကျူးကျော်ဝင်ရောက်မှုကိုဟန်တမ်းနိုင်မှုတစ်ခုထဲသောနည်းလမ်းကအစ်စ်ငါးစင်းနဲ့တတိယကဘာစစ်ကိုဖြစ်ပေါ်စေနိုင်တဲ့အရာလို့ဆိုပါတယ်။ကျွန်တော်တို့ပထမကြိမ်လေချောင်းစစ်စင်ရဲ့အတွင်းရန်သူရဲ့အာကာသဂျိုဒူးအုပ်စုတစ်ခုလုံးကိုဖျက်ဆီးပြမှာသူတို့ကအမေရိကန်ဖြစ်ဖြစ်ဗြိတိန်ဖြစ်ဖြစ်ဘသူကမှဂရုမစိုက်ဘူးသူတို့အားလုံးကိုနေတိုးတစ်ဖွဲ့လိုမြင်မှာပါလို့ဆိုပါတယ်ဒုတိယတစ်ခုအနေနဲ့နေရာတိုင်းမှာဒုံးကြီးကာကွယ်စနစ်တွေတက်သွားမယ်ဒါဟာ 100% လို့ပြောပါတယ်တတိယတစ်ခုငါတို့ဝါဆော့ပဲရစ်ဒါမှမဟုတ်ဘာလင်ကလည်းစောက်အောင်မဟုတ်ဘူးပထမဆုံးထိမှလန်ဒန်ပဲလို့တတိပေးပါတယ်ရုရှားပါလီမန်ကာကွယ်ရေးကော်မတီဝင်တဦးလည်းဖြစ်တဲ့အသက်54နှစ်အရွယ်အမျိုးသားကအရေးပါတဲ့နေရာတွေကိုဖျက်ဆီးဖို့စစ်စင်ရေးရဲ့တစိတ်တပိုင်းအနေနဲ့အနောက်ဥရောပကလျှက်စစ်တပ်အားထောက်ပံ့မှုကိုဖျက်တောက်မယ်။လျှက်စစ်မီးပေးဝေတဲ့နေရာတွေအကုန်ပျက်စီးမယ်။အစားအသောက်နဲ့လျှက်စစ်မီးမရှိဘဲအေးဒဏ်ကြာဆက်လက်တိုက်ပွဲဝင်တဲ့အနောက်ဥရောပကိုအမေရိကန်ဘယ်လိုပြောလာမလဲ။ဒါကိုစောင့်ကြည့်ရမှာဆိုပြီးတင်းတင်းမာမာပြောခဲ့ပါတယ်။